taking time to know the doorway. Konaya, just song to know quick, to know easy. Hello, it's not easy. Let's go to the top. Each and I don't know which is tomorrow. Degree, grow which they thought to be your side. Need to be a jibbling with you. Grow a photo, jibbling with daily. Jodma Yosu, grow jibbus or Javarepa. That Shinawan of Pia, Korea, me had in it, Dinia Machale, Jodma Yosu, Atatago, Long Journey. Korea Shima, which I know Yanane to Lokama, a limpis, Jinga, Kora Digni, a sappy with your torch on a grand Namago, Chimia, whatever. အချိန်တိုင်းကိုနောက်ရှက်မောင်းလည်းဖြည့်စီမဆရာတော်ဝင်ရေရှုဖျားရဲ့နာမနဲ့ဖယ်ရှားလျက်အချိန်တိုင်းကိုအနန္တနဲ့ခါအသက်ရှင်ရေကောင်းတို့ခရိုက်နာမကိုအမိပြုပြီးတော့အနန္တကြပါတယ်ဖာမြတ်စွာဘုရားရှင်အာမင်အားလုံးပဲမင်္ဂလာပါအာကျွန်တော်ဒီနေ့ဒီညကိုဒုတိယအချိန်ကျွန်တော်ရောက်လာတာဖြစ်တယ်ဆရာတို့ကျွန်တော်ဖိတ်တဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်လို့เนาะကျွန်တော်မနေ့ကဒီဒီညမှာကျွ
ဒီမှာရှိတဲ့အတင်းတင်းတာအရောက်စီတိုင်းကိုလည်းဂျေစုတင်ကြောင်းကျွန်တော်နေနဲ့ပြောချင်ပါတယ်အဲ့တော့ဒီကနေ့အဖ55အနေကြီးမယ်ဆိုလို့ရှိရင်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စိတ်စိတ်မြည်ကျင့်ဆောင်ရမယ်လို့ကျမ်းစာကကျွန်တော်တို့ကိုပြောပါတယ်ဘာကြောင့်လဲဆိုတော့နေ့ရက်ကာလကလူတွေကပြောတယ်တိုးတက်လာတယ်နော်တိုးတက်လာတယ်သွားရလားတွေမြန်တယ်ဆက်သွယ်ရေးတွေမြန်တယ်အဆဆရရလေးနော်အားလုံးကအဆင်ပြေချောမွေ့လေတယ် ID ပညာကလည်းတိုးတက်တယ်ဒါကတော့လောကကပြောတာတိုးတက်တယ်ကျမ်းစာကတော့တိုးတက်တယ်လို့မပြောဘူးကျမ်းစာကဆိုးရုပ်လာတယ်လို့ပြောတယ်ဟုတ်ပြီနော်ကျမ်းစာကဘာပြောလဲဆိုးရုပ်လာတယ်လို့ပြောတယ်အဲ့ဒါကြောင့်နေ့ရက်ကာလကဆိုးရုပ်လာပြီဖြစ်တဲ့အတွက်ကျွန်တော်ကာလအချိန်ကိုရွေးနှုတ်ဖို့ကျမ်းစာကပြောတယ်အဲ့ဒါကြောင့်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စိတ်စိတ်မြည်မြည်ကျင့်ဆောင်ဖို့ဘုရားကတတိပြုခိုင်းတယ်နှုတ်ကပတ်တော်ကဘာကြောင့်လဲဆိုလို့ရှိရင်ဗျာဒိတ်ဆက်နှစ်မှာစာရန်ကားတဲ့သူ့အချိန်ခဏပဲရှိတယ်ဆိုတာကိုသိပြီးတော့ပြင်းစွာသောအမျက်ဒေါသနဲ့တင်းတို့ရှိရာကိုဆင့်တက်တာကိုငာမြင်တယ်ဆိုပြီးတော့ကျမ်းစာကပြောပါတယ်စာရန်ကသူ့ရဲ့အချိန်ကိုသူသိတယ်သူ့ရဲ့အလုပ်ကိုသူသိတယ်သူ့ရဲ့အချိန်ကခဏပဲရှိတော့တာဖြစ်တဲ့အတွက်မြ мян လောက်လာတယ်ပြီးရမှာဖြစ်တဲ့အတွက်လေအချိန်ခဏပဲရှိတာဖြစ်တဲ့အတွက်စာရန်ဒီအလုပ်ကိုခဏနေမဟုတ်ဘူးခက်မြ мян အလုပ်လုပ်လာတယ်နေရကျဲကျဲမဟုတ်ဘူးနေရစိတ်စိတ်အလုပ်လုပ်လာတယ်စာရန်ကဒီကနေ့အဲ့တော့ဒီကနေ့စာရန်ဒီအယက်သမားကနေစတရားဟောဆရာဒီစာရန်လှုပ်လှုပ်လာတယ်။အယက်ဆိုင်ကနေစဖရာเจ้าဒီစာရန်လှုပ်လှုပ်လာတယ်။စာရန်ဒီလုံးဝနေမရွေးဘူးလူလည်းမရွေးဘူးဖြစ်တယ်။အာမင်။စာရန်လုံးဝလူမရွေးပါဘူး။လူရန်စားခွဲကြတဲ့တဲမှာဖရာမပါသလိုစာရန်လည်းမပါဘူး။ဟုတ်ပြီနော်။အဲ့တော့ဒီကနေ့စာရန်ဒီသူ့ရဲ့အလုပ်ကိုခက်စိတ်စိတ်ခက်မြန်မြန်နေရာစိတ်စိတ်လှုပ်လာတဲ့အတွက်ဒီကနေ့ဆရာဟောမှာပဲတရားနာတဲ့သူဖရာเจ้าမှာပဲဖရာရှာတဲ့သူတွေဒုက္ခရောက်မဲ့ကာလဒီကာလဖြစ်တယ်။တချို့ကဆရာမဟောရင်တရားမနာတတ်တော့ဘူးဖရာเจ้าကထွက်သွားရင်ဖရာကိုမရှာတတ်တော့ကျမ်းစာမှာပြောပါတယ်ကိုးကွယ်တော်သူရှိမြသည်နဝဉ္ဇဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ်နဝဉ္ဇဉ်ဆိုတာဖရာပေးတဲ့အသက်ဖြစ်တယ်တစ္ဆာဆိုတာနေရာပြောင်းရင်လည်းသဘောမပြောင်းတဲ့တစ္ဆာပဲဖြစ်တယ်ဒီကနေ့ဖရာเจ้าထဲမှာရှိတဲ့အသက်တာကိုပြင်ပကိုယူဆောင်တော့ဖရာကဒီနေ့တင့်ကိုစကားပြောနေတာဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့ဒီမှာရှိတဲ့အရောက်စီတိုင်းဒီကနေ့အရောက်စီတိုင်းဒီမှာကျွန်တော်တို့ဖရာကိုကိုးကွယ်ဖို့လာတယ်အဲ့တော့ဒီကနေ့ကျွန်တော်ဝင်ခန်းမဲ့နှုတ်ကပတ်တော်သည်မနစ်ကကျွန်တော်ဝင်ရတဲ့နှုတ်ကပတ်တော်ရဲ့အဆက်ဖြစ်မယ်။အာမင်။အဲ့တော့ကျွန်တော်ကတနစ်ချာပြီးပြောတာ။ကျေတော့တနစ်ချာပြီးဖိတ်တော့တနစ်ချာပြီးကျွန်တော်ဝင်က။အာမင်။အဲ့တော့တရက်တော့ကျွန်တော်အဲ့ဒီကပဇွန်တုတ်ဟင်းစားကျင်တာကျွန်တော်။ပဇွန်တုတ်ဟင်းနော်။ဆရာဒီနေ့အဲ့ဒါအဲ့အကြောင်းလေးပြောတော့ဒီနေ့အဲ့ဒါလေးပါထည့်ပြောဖို့ကျွန်တော်။ဆရာပဇွန်တုတ်အကြောင်းလေးပြောတော့ကျွန်တော်သတိရတာကျွန်တော်။အဲ့တော့ကျွန်တော်ကကျွန်တော်ဟစ်ချက်တယ်ကျွန်တော်။နော်။ဒါတော့မချက်ခိုင်းတယ်မချက်တာကြာပြီမေ့နေပြီ။ကျွန်တော်မိမရတယ်မချက်တော့။နော်အလုံးသူ့ကိုလွှဲပြလဲဘာကြောင့်ဆိုတော့သူ့တာဝန်ကိုသူများဝင်ရှုပ်လို့ရှိရင်မကြိုက်ဘူးလေဇနီးတွေတည်းအဲ့ဒါကြောင့်သူ့ကိုသူ့တာဝန်ကျွန်တော်မရှုပ်ဘူးသူအားလုံးချက်ပြုတ်တယ်အဲ့တော့ဗဇွန်တုတ်ဆိုတာကျွန်တော်မြန်မာပြည်မှာဈေးအကြီးဆုံးအစားအစာတွေမှာပါတယ်ဗျအခုဆိုရင်ဒီနေ့ဆရာပြောတယ်ဟိုမှာဝယ်ခဲ့တာတဲ့ဝယ်စားတာဗါလဲဆရာ30သား3500ဆိုရင်တပိတ်သား3000ခွဲလောက်ရှိတယ်နော်ကဲအဲ့တော့ဒါတကယ်ရှယ်ဟင်းဖြစ်တယ်နော်ရှယ်ဟင်းဖြစ်တယ်အဲ့တော့အဲ့ဗဇွန်တုတ်ကိုကျွန်တော်ဝယ်လာတယ်ကျွန်တော်ကိုယ်တိုင်ချက်တယ်နော်ကျွန်တော်ချက်ကျွန်တော်အဲ့နဲ့ရှယ်စားမယ်ဆိုပြီးဘိုက်ကစားဘိုက်စားတော့ကျွန်တော်ကိုချက်ပြီးတော့အားရပါရအဲ့ဟင်းကိုလည်းကြိုက်တော့ကျွန်တော်စားတော့တကယ့်ဈေးကြီးပေးရတဲ့ဟင်းကအရသာမရှိကျွန်တော်ချက်လိုက်တော့ကိုလက်ရာလည်းအဲ့လိုထိမညံ့ပါဘူးเนาะပြောပြီးသားတော့လာမချက်ခိုင်းတယ်လို့အဲ့တော့ကျွန်တော်အဲ့မှာသတိရတယ်ငါဘာလို့လဲဘာလို့လဲဘာလို့လဲစဉ်းစားတယ်
ကျွန်တော်အဲ့မှာသွားတတိရတယ်ကျွန်တော်စားလို့တာဘာလို့လာလဲစားလို့တာမိတ်ဆွေအဲ့မှာကျွန်တော်ကောင်းကောင်းသိသွားတယ်စားမပါတဲ့ဟင်းကပေါ့ဖျားမပါတဲ့အတ္တကလည်းပို့ပေါ့တာဖြစ်တယ်ဟာလေလုယာစားမပါတဲ့ဟင်းကပေါ့တယ်လို့ဖျားမပါတဲ့အတ္တကလည်းပေါ့ဘူးပေါ့ပါဒီနို့ဘူးကပုံမိုက်ထဲမှာအံ့ဖွယ်တော်လင်းတော်သူခေါ်တဲ့တော်ဘုရားသူကြီးဂုံကျေးဇူးများကိုပေါ်ပြစေခြင်းကရွေးထားတဲ့အမျိုးတဲ့ဖျားရဲ့ဂုံတွေကိုပေါ်ရကျွန်တော်တို့ကဖျားကကျွန်တော်တို့ကိုရွေးထားတာဖြစ်တယ်နော်ဖျားရဲ့ဂုံတွေကဘာတွေလဲနော်ဒီနေ့ငြုတ်သီးမှန်ရင်ငြုတ်သီးရဲ့ဂုံရှိတယ်ငြုတ်သီးမှန်ရင်ဆက်တာကလားမှန်ရင်မဲတာဝဲမှန်ရင်ရတာတရုတ်မှန်ရင်ဖြူတာဖြစ်တယ်ဖျားသားမှန်ရင်လင်းတာဖြစ်တယ်ဟာလေလုယာဖျားရှင်တော်ကဘုန်းကြီးပါတယ်သူဟာတဲ့သူရဲ့ဂုံတွေနဲ့သူရှိတယ်ငြုတ်သီးမှန်ရင်တော်လျော်တဲ့ဆက်ချင်းကတော့ရှိရတယ်နော်တရုတ်မှန်ရင်တော်လျော်တဲ့ဖြူချင်းကတော့ရှိရတယ်ကလားမှန်ရင်တော်လျော်တဲ့မဲချင်းကတော့ရှိရတယ်ဝဲမှန်ရင်တစ်တစ်နဲ့အရာကတော့ရှိရတယ်။ဘုရားသားမှန်ရင်တော်တစ်နဲ့အလင်းကတော့ရှိရတာဖြစ်တယ်။ဟာလေလုယာ။ဒီကနေ့ကျွန်တော်တို့ရောက်စီတိုင်းဘုရားကိုကိုးကွယ်ဖို့လာကြတယ်။ဘုရားကိုကိုးကွယ်တဲ့အခါမှာအလွန်ဝေမပါတာပြဿနာမဟုတ်ဘူးမိတ်ဆွေ။စိတ်နှလုံးမပါတာပြဿနာဖြစ်တယ်။ဘုရားကိုကိုးကွယ်တဲ့အခါမှာအဝတ်စားဟောင်းတာပြဿနာမဟုတ်ဘူးစိတ်နှလုံးဟောင်းတာပြဿနာဖြစ်တယ်။ဘုရားကိုကိုးကွယ်တဲ့အခါမှာသင်ဟာဒီနေ့အရှိန်ဆုံးမှနေရာမရတာပြဿနာမဟုတ်ဘူး။ဘုရားကိုအရင်ဆုံးနေရာမပေးတာပြဿနာဖြစ်တယ်။ဘုရားကိုသင်ကိုးကွယ်တဲ့အခါမှာသင်အတန်ကိုလူမကြတာအဲ့ဒါပြဿနာမဟုတ်ဘူး။ဘုရားအတန်ကိုသင်မကြတာပြဿနာဖြစ်တယ်။တချို့ကလူမကြားကြအောင်អော်နေတာအဲ့တော့ဘုရားကသူ့ကိုပြောတော့မကြားတော့နော်အဲ့တော့ဒီနေ့ကျွန်တော်တို့ရောက်စီတိုင်းဒီနေ့ဒီကိုကျွန်တော်တို့ဘာလာလောက်ကြတယ်ဘုရားချောင်းသွားကြတယ်ဘာသွားလုပ်မလဲဘုရားကိုကိုးကွယ်ဖို့ဖြစ်တယ်အာဗြဟံကရောက်တဲ့နေရာမှာရစ်ပလင်ကိုတဲတယ်ဘာလုပ်ဖို့လဲဆိုရစ်ပူဆောင်ဖို့ဖြစ်တယ်အာဗြဟံဒီရစ်ပလင်ကိုတဲရတဲ့အကြောင်းရင်းကတခြားအကြောင်းမရှိဘူးရစ်ပူဆောင်ဖို့ပဲသူတဲတယ်ရစ်ပူဇော်ဘုကလွဲရင်အာဗြဟံရစ်ပလင်တဲเสียအကြောင်းမရှိအားလို့သူရစ်ပလင်တဲနာမဟုတ်ဘူးငွေပေါ်လို့ရစ်ပလင်တဲနေရလည်းမဟုတ်ဘူးအချိန်ပေါ်နေလို့ရစ်ပလင်တဲတာလည်းမဟုတ်ဘူးရစ်ပူဇော်ဘုရစ်ပလင်တဲခြင်းဖြစ်တယ်ဟာလေလုယာဒီကနေ့ဇခဲဆိုတဲ့ပုဂ္ဂိုလ်ဟာအယက်ပူတယ်ဗျသူကအယက်ပူတယ်သူ့ရှေ့မှာသူ့ထက်မြင့်တဲ့သူတွေကခရစ်တော်ကိုမြင်တွေ့ဖို့တားဆီးထားတယ်သူကအယက်တာပူတာဗျနော်သူ့ရဲ့ဖျားကိုမြင်ကျင်တဲ့ဆန္ဒကသူတို့ဘာတွေမြင်တာဖြစ်တယ်ဟာလေလုယာအယက်ပူခြင်းထက်စိတ်ပူတာတာပြီးဆိုတယ်ဟုတ်ပြီနော်အယက်မြင့်ဖို့ထက်စိတ်မြင့်ဖို့ဘုရားကတင့်ကိုလိုရှိတာဖြစ်တယ်ဟာလေလုယာဒီကနေ့လမ်းကျင်းတာပြဿနာမဟုတ်တော့စိတ်နှလုံးကျင်းတာပြဿနာဖြစ်တယ်အာမင်ဘုရားရှင်တော်ကဘုန်းကြီးပါစေကဲအဲ့တော့ဇခဲကနေပြီးတော့သူကဘုရားကိုမြင်ကျင်တဲ့အခါမှာသူဘာလုပ်လဲဆိုတော့အရှိမကာထားတဲ့လူတွေကဘုရားနဲ့သူ့ကြားမှာစီတာထားတော့သူဘာလုပ်လဲဆိုတော့တစ်ပင်ပေါ်တက်တစ်ပင်ပေါ်တက်လိုက်တော့ဇခဲကသူများတက်ပုတဲ့ဇခဲတီသူတို့ဘာတက်မြင့်သွားတယ်သူကဟုတ်ပြီနော်အရင်တော့ကသူများတက်ပုတယ်အခုဘာဖြစ်သွားပြီလဲသူတို့ကထက်မြင့်သွားတယ်ကျတို့ရဲ့အတ္တမှာဖျားကိုမြင်ခြင်းနဲ့ဆန္ဒတစ်ခုသည်ကျတို့ရဲ့အတ္တကိုသူတို့အားထက်မြင့်သွားအောင်တွန်းပို့လိုက်ရှိတယ်ဟာလေလုယာအရင်တုန်းကသူများထက်ပုတဲ့ဇကဲကဖျားကိုမြင်ခြင်းနဲ့ဆန္ဒနဲ့အပင်ပေါ်တက်လိုက်တာဘလို့ရောက်သွားမှမသိဘူးအခုသူများထက်မြင့်သွားတယ်အဲ့တော့သူကသူများထက်မြင့်တဲ့အချိန်မှာသူများကိုအပေါ်ကနေငုတ်ကြည့်နေတာမဟုတ်ဘူးဘာကြောင့်လဲဆိုရင်သူတစ်ပင်ပေါ်တက်ရတဲ့ရည်ရွယ်ချက်တစ်ခုပဲရှိတယ်သူများထက်မြင့်ဖို့မဟုတ်ပါဘူးမိတ်ဆွေဖျားကိုမြင်ဖို့ဖြစ်တယ်ဟာလေလုယာဒီကနေ့တင်ဒီကနေ့ဒီကိုလာတဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော်ပြန်ဆက်စစ်ဖို့ရှိဖျားเจ้าကိုလာတဲ့ရည်ရွယ်ချက်ကဘာလဲဒီနေ့အာဗြဟံရစ်ပလင်တရားတဲ့ရည်ရွယ်ချက်ကရစ်ပူဇော်ဖို့ဖြစ်တယ်ဇကဲတစ်ပင်ပေါ်တက်ရတဲ့ရည်ရွယ်ချက်ကဖျားကိုမြင်ဖို့ဖြစ်တယ်ဒီနေ့ကြောင့်ကျွန်မအရောက်စီတိုင်းဖျားเจ้าကိုလာတဲ့ရည်ရွယ်ချက်ဒီဖျားကိုကိုးကွယ်ဖို့ပါတပါအချားမရှိဆိုပြီးဝန်ခံတော်သူကိုဒီကနေ့ဖျားရှင်ကဒီကနေ့ချာနေတာဖြစ်တယ်ဟာလေလုယာဖျားရှင်ကဘုန်းကြီးပါလိဒီနေ့ကျွန်တော်အနေနဲ့ရှင်ဝအခန်းကြီး၄မှာရှမာရိအမျိုးသမီးနဲ့သခင်ယေရှုခရစ်တော် ਨੇ ကိုးကွယ်ခြင်း ਨੇ ဆိုင်တဲ့အရာကိုပြောနေတဲ့ဟာလေးကိုဒီဖတ်ပြီးတော့မှဆက်လက်ပြီးဝင်ကားခြင်း ਨੇ အဲ့တော့ရှင်ယောဟန်အခန်းကြီး၄မှာသခင်ယေရှုကမောတော့ယေရုရှလင်မှာတော့ထိုင်ခန်းကြီး၄ငယ်၆မှာထိုရက်၌ယာကုပ်ယေရုရှလင်ရှိယေရှုသည်ခီးသွား၍ပင်မသောကြောင့်ယေရုရှလင်မှာထိုင်တော်မူ၏ထိုအချိန်သည်၆နာရီအချိန်ဖြစ်၏ရှမာရိမိမတယောက်သည်ရေခတ်ခြင်းကလာ၍ယေရှုကငါတောက်ဖို့ရေပေးပါဟုထိုမိမအာမိန်တော်မူ၏အဲ့ဒီမှာညနေ6နာရီပေါ့ညနေ6နာရီလူရှင်းတဲ့အချိန်မှာအဲ့ဒီအမျိုးသမီးကလာတယ်။တခင်ယေရှုကလည်းအဲ့ဒီရေတွင်းထဲမှာထိုင်တာ။ဟိုအမျိုးသမီးကလူရှင်းတဲ့အချိန်မှာ तू ကလာတာ။နော်လူမရှိတော့လောက်ဘူးဆိုတဲ့အချိန်မှာ तू ကလာတာ။တနည်းအားဖြင့်ပြောရင်လူလစ်ပြီဆိုပြီးတော့လာတာ။ဘာဖြစ်ပြီဆိုပြီးလာတာလဲ။လူလစ်ပြီဆိုပြီးလာတာနော်။ဒီအချိန်ဆိုရှင်လူရှင်းနေမှာပဲဆိုပြီးတော့လာတာ။အဲ့လဲရောက်လဲရောက်ကယေရှုကငုတ်တုတ်ကြီး။လစ်ပြီဆိုပြီးလာလိုက်တာဘယ်သူကငုတ်တုတ်ကြီးလဲ။ဘသူမှမရှိဘူးဆိုပြီးတော့လှုပ်လိုက်တာဘသူကငုတ်တို့ကြီးလဲဘသူမှမကြားဘူးဆိုပြီးပြောလိုက်တာဘသူကငုတ်တို့ကြီးလဲသင်မှတ်ထားပါဘသူမှမရှိတဲ့အချိန်ယေရှုရှိတယ်ဘသူမှမမြင်ယေရှုမြင်တယ်
ဘသူမှမကြားယေရှုကြားတယ်နော်လူလစ်ပြီဆိုပြီးသိမလို့တယ်လူလစ်တဲ့အချိန်ကဘုရားရှိတဲ့အချိန်ပဲမှတ်ထားနော်အဲ့ဒါကိုကျွန်တော်သိဖို့လိုအပ်မယ်အဲ့တော့ဒီကနေ့ပြောရင်ပြောရင်းနဲ့သူကငါတို့ပိုးပေးတွေကနော်ဒီရေတွင်းကိုခတ်တဲ့ခါမှရေဘုံပါဖို့လိုတယ်နော်ရှစ်မှာကရေဘုံလည်းမပါဘူးရေတွင်းကနဲ့တယ်ဘယ်လိုခတ်မလဲရေခတ်တယ်ဆိုတော့ရေဘုံပါတယ်နော်အဲ့လိုမျိုးပြောတယ်အဲ့တော့ငါပေးတဲ့ရေကိုတောက်ရဲ့ရေငါချင်းနဲ့အစင်မပြတ်กินလို့မယ်ထာဝရအသက်ကြီးထွက်ရဆိုင်ရေတွင်းဖြစ်လိမ့်သူကတော့ခန္ဓာရည်ကိုပြောတယ်သခင်ယေရှုကတော့ဝิญဉ်နဲ့ပတ်သက်တဲ့အသက်ရည်ကိုပြောတယ်။ကဲအဲ့ဒီမှာသူကနေထပြောတယ်ပြောပြောနေ။အော်တဲ့သူ့အကြောင်းကိုသခင်ယေရှုကပြောတယ်။ကျမသိပြီတဲ့ရှင်ကပရောဖက်ပဲတဲ့ကျမရိပ်မိပါတယ်တဲ့အမေက तू ကသိတယ်လို့ဘာလို့လဲ तू ကပြောတယ်။ပြီးရပြီးတော့ရှင်တို့ကတဲ့ဂျီလုရှလင်မှာကိုကိုရမယ်လို့ပြောတယ်တဲ့။ကျမတို့တော့တောင်ဝင်မှာပဲကိုကိုရတယ်တဲ့။ तू ကနားလဲဆိုပြီးပြောလိုက်တာတလွဲကြီးပဲနော်။တင်းနန်းသားတွေကြားနာပဲ။သဘောပေါက်ပြီအာမေဟာလေလုယာတကယ်တော့ तू သဘောပေါက်တာတလွဲ။သူကတဘောပေါက်ပါပြီဆိုတော့ယေရှုကိုပြောလိုက်တယ်ကိုကွက်ခြင်းနဲ့ပတ်သက်ပြီးတော့သူကအဲ့ဒီမှာဘာကိုပြောလဲဆိုရင်နေရာကိုသူကပြောတယ်ငါတို့ကတောင်ပေါ်မှာကိုကွက်တယ်ရှင်တို့ကတော့ဂျေရုရှလင်မှာကိုကွက်တယ်ဒီကနေ့ကျွန်တော်တို့ခီးသွားတဲ့အခါမှာနော်ကားစီးတယ်လေရင်စီးတယ်အဲ့မှာမိတ်ဆွေတွေတွေ့တယ်ဟာပြလို့ရှင်တယောက်တော့ပြောရင်မိတ်ဆိုင်နဲ့သူလည်းယုံကြည်သူပဲကိုလည်းယုံကြည်သူပဲပြောတယ်ပြောတဲ့အချိန်မှာသူကမေးတယ်အကူကနှစ်ချင်းလားအကူကအာစီလားအကူကအေဂျီလားမေးတယ်သူပရမတော်ယုံကြည်သူအချင်းချင်းပျော်သွားတယ်အဲ့ဒီအပျော်မှာအဲ့ဒီဟာကိုလာမေးတဲ့အချိန်မှာယင်းတဲ့ကတခုခုခံစားရတယ်ခုနကလည်းအခုဒီအမျိုးသမီးကသူကနေပြီးတော့သဘောပေါက်ပါပြီဆိုပြီးတော့ယေရှုကိုပြီးတဲ့ပြောကိုကိုချင်းချောင်းပြောတော့ကျမတို့ကတောင်ပေါ်မှာပဲကိုကိုွယ်တယ်တဲ့ရှင်တို့ကဂျေရုရှလင်မှာကိုကိုွယ်တယ်တဲ့အဲ့လိုမျိုးပြောတယ်အဲ့ဒီအချိန်မှာယေရုရှလင်တို့မလာတောင်ပေါ်တို့မသွားပဲနဲ့ကိုကိုွယ်ရမယ့်အချိန်ကာလကယခုပင်ရောက်ဆဲရှိသည်ဆိုပြီးတော့သခင်ယေရှုဖျားကမိတ်တယ်ဟာလေလုယာအဲ့တော့ဒီကနေ့ကျွန်တော်ပြောချင်တာကအမျိုးသမီးကနေရာကိုပြောတယ်သခင်ယေရှုကပုဂ္ဂိုလ်ကိုပြောတယ်ဟာလေလုယာအဲ့တော့ဒီကနေ့အာမုတ်အနာဂတိကျမ်းလေးမှာပါတဲ့ကျမ်းစာလေးတစ်ပတ်ကိုကျွန်တော်နေနဲ့ဖတ်ချင်ပါတယ်အရှိကဆရာတယောက်ကလည်းအာမုတ်ဆိုတော့ဘုရားလူတွေကမုတ်ထုတ်ထည်တယ်ကျွန်တော်လည်းအာမုတ်လိုက်ဦးမယ်အခန်းကြီး5အငယ်4ထာဝရဘုရားသည်ဣသရေလအမျိုးအားမိန့်တော်မူသည်ကငါကိုရှာကြလော့ရှာလင်အသက်ချမ်းသာရကြလိမ့်မည်ဘေတလမြို့ကိုမရှာကြနှင့်အဲ့တော့ဒီကနေ့ဘုရားကဘေတလမြို့ကိုမရှာနဲ့တဲ့ငါကိုရှာတဲ့ဟုတ်ပြီနော်ဂိလကာလမြို့ကိုဝင်ကြနဲ့တဲ့ငါစီကိုလာဟုတ်ပြီနော်အဲ့တော့ဒီကနေ့အဲ့ဒီဘေတလမြို့တို့ဂိလကာလမြို့ဆိုတာကဒီနေ့ရေရောပေါင်းမင်းကြီးကနေပြီးတော့အဲ့သူစီကလူတွေကနေပြီးတော့ဂျေရုရှလင်မှာသွားပြီးဘုရားကိုကိုွယ်မှာဆိုလို့အိုင်နာလေးမှာရွှေနွားရုပ်လုပ်ပြီးတော့ရစ်ပလင်တဲထားတာဣသရေလလူတွေကဂျေရုရှလင်ဒီမှာသွားပဲနဲ့ဒီမှာလည်းဘုရားရှိတယ်ဆိုပြီးတော့အဲ့လိုသွားပြီးတော့ကိုကိုွယ်တဲ့နေရာအဲ့ဒီနေရာနော်ကဲအဲ့တော့လူတွေကဟိုနေရာမှာငါတို့ကိုကိုွယ်တယ်ဒီနေရာမှာငါတို့ကိုကိုွယ်တယ်ဆိုပြီးတော့ပြောနေကြတာလူတွေကဒီနေရာမှာရှိတယ်ဒီနေရာမှာရှိတယ်အဲ့လိုပြောလို့တော့ဒီကနေ့ဘုရားကပြောရတယ်ဘာပြောလဲဆိုရှင်နေရာကိုမရှာပါနဲ့ငါကိုရှာပါဘာကိုမရှာပါနဲ့လဲဘုရုကိုရှာပါလေငါကိုရှာပါအဲ့တော့ဒီကနေ့ပညာရှိတွေကသူငယ်တော်ဖွားတယ်ဆိုတော့တို့ကျေနောက်ကိုလိုက်လာကျေကြီးကလမ်းပြဆိုတော့ကျေဆိုတော့မြေကြီးကထွက်တာလားကောင်းကင်ကထွက်တာလားကျေဆိုပြီးအောက်ကြည့်သွားတာလားအပေါ်ကြည့်သွားတာလားပညာရှိဆိုတာအောက်ကြည့်ပြီးသွားတာမဟုတ်အပေါ်ကြည့်ပြီးသွားတာအဲ့ဒါပညာရှိလို့ခေါ်တယ်နော်အထက်အရက်ကိုကြည့်ပြီးသွားတယ်အဲ့တော့ကျေကြီးကတို့ကိုခေါ်လာတယ်ခေါ်လာတယ်ကျေသည်တို့ကိုခေါ်လာတာဒီယေရှုရှိတဲ့နေရာကိုခေါ်လာတာနော်အဲ့တော့ကျေတော့ကိုသူတို့လိုက်လာရင်းနဲ့လမ်းတစ်ဝက်လဲရောက်ကောဘာဖြစ်လဲဆိုတော့ဟေရုဘီင်ကသူတို့ကိုခေါ်တယ်ပညာရှိတွေလေခေါ်တယ်ခေါ်ပြီးတော့ငါလဲအဲ့ဒီသူငယ်တော်ကိုဖူးခြင်းလို့သူမွေးတဲ့နေရာကိုမင်းတို့သိရင်ငါကိုပြောကြပါဆိုပြီးတော့အဲ့ဒီဘီင်ကလှမ်းခေါ်တယ်အဲ့တော့နန်းတော်တွေကိုရောက်တယ်အဲ့တော့သူတို့ကယေရှုရှိရာကိုသွားရင်းနဲ့ပဲလောကစည်းစိမ်နဲ့ပြည့်တဲ့နန်းတော်ကခေါ်ခြင်းကိုသူတို့ခံရတယ်ဒါပေမဲ့သူရဲ့ရည်ရွယ်ချက်ဒီလောကဘယင်စီကိုသွားဖို့မဟုတ်ဘူးထာဝရဘယင်စီကိုသွားဖို့ဖြစ်တယ်ဟာလေလုယာနော်အဲ့တော့ဒီကနေ့ကျွန်တော်ရဲ့အတ္တတာမှာဖျားစီကိုသွားရင်းနဲ့လမ်းမှာသွေးဆောင်ခြင်းအမျိုးမျိုးကြုံရလေရှိတယ်တချို့သွေးဆောင်ခြင်းတွေကဒုက္ခပြဿနာဖြစ်ပေမဲ့ဒုက္ခပြဿနာဆိုရင်တချို့တွေကကြော်လွားနိုင်တယ်တချို့သွေးဆောင်ခြင်းတွေကဒုက္ခပြဿနာမဟုတ်ဘူးဗျသိလားတကယ်ပဲငြင်းရက်စရာမရှိတဲ့တကယ်ကောင်းကြီးမင်္ဂလာတွေဖြစ်တယ်အဲ့တော့ကားတကားမှာကျွန်တော်ကြည့်ရတယ်စာတန်လာတဲ့အခါမှာကျွန်တော်ပြဿနာတည်ကြည့်ရင်စာတန်ဆိုတာလေကျွန်တော်ကြည့်ပြီးတော့ပြဿနာဆိုတာဝိယုံအမွဲကြီးနဲ့ဂျိုးနဲ့ဒီလားအဆွဲနဲ့
ကျွန်တော်ပြောပြမယ်စာတန်းကအဲ့လောက်ထိမတုံးဘူးနော်ကျွန်တော်တို့ပဲတုံးတာစာတန်းကမတုံးဘူးကျွန်တော်တို့မကြိုက်တဲ့ပုံစံနဲ့စာတန်းကဘယ်တော့မှမလာဘူးစာတန်းကအလုတ်ကိုအေးမရအဖတ်မရမလုပ်ဘူးမထိရောက်တဲ့အလုတ်မလုပ်ဘူးစကားပြောရင်လည်းမထိရောက်တဲ့စကားမပြောဘူးစာတန်းကအလုတ်လုတ်ရေးအေးရတဲ့အဖတ်ရတဲ့အလုတ်ပဲလုပ်တယ်စကားပြောရင်လည်းတည်တည်ချာချာပြောတယ်ထိထိရောက်ရောက်ပဲလုပ်တယ်စာတန်းကထပ်ပြောပြမယ်အချိန်လုံးမပြောဘူးစာတန်းကသူ့အချိန်ခဏပဲရှိတာဖြစ်တဲ့အတွက်တကယ်ပဲတစ်ချက်ဆိုတစ်ချက်ဆိုတော့သူကလုံးလုံးတယ်အဲ့တော့ဒီကနေ့သခင်ယေရှုကိုလာရှာတဲ့သူတွေကိုလမ်းမှာစီးပြီးတော့ဒုက္ခပေးတာမဟုတ်ဘဲနဲ့နတ်တော်ကနေခေါ်လိုက်တာသိလားနတ်တော်ကနေဖမ်းခေါ်တာဒီကနေ့ကျွန်တော်ရဲ့အသက်တာမှာလည်းဖျားကိုရှာရင်ရှာရင်းနဲ့လေဖျားစီရောက်လူဆဲဆဲမှာလောကကောင်းကြီးမင်္ဂလာကကျွန်တော်ရဲ့အသက်တာကိုလေတွေဖယ်သွားစေတဲ့သူတွေအများကြီးရှိတယ်နော်အဲ့တော့ဒီပညာရှိတွေကသူတို့ကိုကမ်းလှမ်းတဲ့ကမ်းလှမ်းချက်တွေမှာအစအဲ့ဒီနတ်တော်တွေရောက်တဲ့အခါမှာပညာရှိကအားလုံးကိုသူတို့ညင်းခဲ့တယ်ညင်းပြီးတော့မှဆက်ပြီးတော့သူတို့ဘယ်လုပ်လဲသခင်ယေရှုစီကိုဆက်ပြီးတော့သူတို့တွားတယ်အဲ့တော့ကျဲတွားတယ်သူတွားတယ်တွားတယ်ကျဲရက်တော့သူတို့ရက်တယ်ကဲကျဲကကျဲနောက်ကိုလိုက်လိုက်နဲ့ယေရှုရှိရာကိုလိုက်လာတဲ့အခါမှာအဲ့ဒီကျဲကရက်ဆရာရှာလို့ဘမတွားရက်လဲဆိုရင်ဟိုတယ်မှာမရက်ဖဲနဲ့နွားတိကုတ်ပေါ်မှာတွားရက်တယ်ကျွန်တော်ဆိုရှင်အဲ့ဒီကျဲကိုရက်စေချင်တာကလေနည်းနည်းခက်ကြီးကြီးဟိုတယ်တစ်ခုခုမှာရက်စေချင်တာဟုတ်ပြီနော်ပြောရတာလဲဂုံရှိတာပေါ့နော်အဲ့တော့ဖခင်လည်းမွေးစရာရှာလို့နွားတိကုတ်တွေဝင်မွေးရတယ်လို့ဆိုအဲ့တော့ကျွန်တော်အံ့ဩတာကအဲ့ဒီပညာရှိတွေသည်နားတော်ကိုလည်းစိတ်ဝင်စားသလိုနွားတင်းကုတ်ကိုလည်းစိတ်မပြတ်ဘူးအဲ့ဒီပညာရှိတွေသည်သခင်ယေရှုကိုရှာတာဖြစ်တဲ့အတွက်နော်နွားတင်းကုတ်ကလည်းသူတို့ကိုစိတ်ပြတ်စရာမဖြစ်စေသလိုနားတော်ကလည်းသူတို့ကိုဆွဲဆောင်ထားလို့မရဘူးဘာကြောင့်လဲဆိုရင်သူတို့ရှာတာသည်ဖျားဖြစ်တယ်ဖျားရှိရင်နားတော်ထဲလည်းသူတို့ဝင်ပါပဲနွားတင်းကုတ်ထဲလည်းသူတို့ဝင်ပါပဲဖျားမရှိရင်နန်းတော်လည်းစိတ်ဝင်စားဘူးနွားတင်းကိုလည်းစိတ်ဝင်စားဘူးသူတို့စိတ်ဝင်စားတာဖျားဖြစ်တယ်ဟာလေလုယဒီကနေ့သူတို့တပည့်တယောက်ကမင်္ဂလာဆောင်ခမ်းမာတယ်သူဝင်သွားမယ်နော်မင်္ဂလာဆောင်ခမ်းမာကြီးကအယံကိုလှပခန္ဓာနေတယ်လေးပြူတို့ရှိတယ်ငါးပြူတို့ရှိတယ်နော်ဘသူပဲရှိရှိသူတို့သားမရှိလို့ရှိအလကားပဲနော်မင်္ဂလာဆောင်သူတို့တပည့်အတွက်ရေခဲပုံမရှိလို့ရတယ်သူတို့သားမရှိလို့မရဘူးဟုတ်ပြီနော်ကဲအဲ့တော့ဒီကနေ့ပညာရှိတွေသည်အဲ့ဒီကြောင်ဘလောက်ကြီးကြီးအဲ့ဒီကြောင်ဘလောက်သေးသေးစိတ်ဝင်စားဘူးအဲ့ဒီမှာကြီးမြတ်တဲ့ဖခင်ကိုသာစိတ်ဝင်စားတာဖြစ်တယ်ဟာလေလုယအဲ့တော့သူတို့သည်ဖခင်ကိုရှာတာလားကြောင်ကိုရှာတာလားဖခင်ကိုရှာတာလားကြောင်ကိုရှာတာလားဖခင်ကိုရှာခြင်းဖြစ်တယ်ဟာလေလုယဒီကနေ့မိတ်ဆွေတို့ဒီကနေ့ကြောင်စီကိုလာတာလားဖခင်စီကိုလာတာလားကျွန်တော်လမ်းထိပ်မှာအရက်ဆိုင်တစ်ဆိုင်ရှိတယ်လာပြီးအရက်အကြောင်းနော်အဲ့တော့ကျွန်တော်ကလမ်းထိပ်မှာထိုင်ပြီးတော့တခါကျထမင်းကျော်စားတယ်လက်ဖက်ရည်တောက်တယ်လက်ကုတ်ရက်ဆိုလို့ရှိရင်အဲ့ဒီဆိုင်ကလူစီလေးရှိတယ်နော်လမ်းမကုတ်လည်းစီပါတယ်နေတိုင်းနေတိုင်းဖွင့်တာအရက်ဆိုင်တပတ်တစ်ခါဖွင့်တာဘုရားကျောင်းတနေ့ကုန်ဖွင့်တာအရက်ဆိုင်အချိန်ပိုင်းလေးပဲဖွင့်တာဘုရားကျောင်းအလကားလာလို့ရတာဘုရားကျောင်းပတ်စံနဲ့တောက်ရတာအရက်နော်ပစံပေးပြီးတော့တောက်ရတဲ့အရက်ဆိုင်အမြဲတမ်းဖွင့်တဲ့အရက်ဆိုင်အမြဲတမ်းလူပြည့်တယ်အလကားလာလို့ရတဲ့ဖခင်ကြောင့်လူက6တိ6ချက်ကြည့်လိုက်ရင်ကိုယ်အမျိုးနဲ့ကြီးပြည့်နေလားနော်အဲ့တော့အဲ့ဒီအရက်ဆိုင်လက်ကုံရက်ဆိုလို့ရှိရင်လာတဲ့လူတွေကလေကားကြီးကားငယ်အတွေ့အတွေ့နဲ့လာကြတာသိလားစကားတွေဟောင်းဖွားဟောင်းဖွားနဲ့နောက်ညင်းတာပဲအရက်ဆိုင်ကျွန်တော်ကြည့်လူတွေကထောင်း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 နဲ့လာတာလက်ကုံရက်ဆိုတော့အိတ်ဖောင်းလာတာဒါသာထောက်အိတ်ဖောင်းတော့ဆောထောင်းထောင်းထောင်းတော့ယောငါတိုက်ပဲကွာတယောက်ကလည်းငါတိုက်ပါမယ်ကွာမင်းကတော့နေဆက်ပါယောကငါတိုက်ပါမယ်ကွာမင်းကထောင်းထောင်းထောင်းတော့အဲ့ဒီလူတွေထိုင်ကြည့်နေတယ်အဲ့ဒီလူတွေကပြန်ထွက်လာတော့အဲ့ဒီလူထွက်လာတာမဟုတ်ဆိုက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 ်နဲ့ပြန်ထွက်လာတယ်ဝင်းနှုံးကထောင်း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 ထွက်လာတော့ဘလို့ထွက်လာလဲဆိုက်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 နဲ့ပြန်ထွက်လာတယ်မတူဘူးတော့အရက်ဆိုင်တဲ့ကိုဝင်သွားတဲ့သူနဲ့ပြန်ထွက်လာတဲ့သူရဲ့ပုံစံလုံးဝမတူဘူးဝင်းနှုံးကထောင်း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 နဲ့ပြန်ထွက်လာတယ်ထွက်လာတော့ဆိုက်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 ပုံစံလည်းမတူတော့ဘူးစကားပြောတဲ့ပုံစံလည်းမတူတော့ဘူးလုံးဝမတူတော့အံ့ဩစရာကြီးပဲအဲ့တော့အရက်ဆိုင်ကိုကြည့်လိုက်တဲ့အခါမှာအရက်ဆိုင်ကနာမည်ရှိတယ်ဘာလဲဆိုရင်ရွှင်လန်းတယ်အရှာပါသိလားဘာလဲသစာတော်ရေးထားသေးတယ်ဗျာသိလားဘာလဲသူရေးထားတယ်ဗျာအရက်မကြမ်းမှုနဲ့ခွတ်တမ်းမှုကကုတ်တာဝင်အဲဆိုင်ရသိလားဘာလဲအချိန်မှန်တော့ဘာလဲအချိန်မှန်တော့ဇိန်ခံတော့အိမ်ပြန်ရောက်ဖို့ကတင့်တာဝင်တယ်အမေသူကရက်ဆိုင်အဲ့ဒါလေးရေးထားသေးတယ်ကျွန်တော်တေချာဖတ်တာ
အဲ့တော့ကျွန်တော်အဲ့မှာကြည့်လိုက်တော့အဲ့ဒီလူမျိုးသူတို့ပုံစံပြောင်းသွားအောင်လှုပ်ပေးလိုက်တာဒီအရက်ဆိုင်ကလှုပ်ပေးလိုက်တာလားအရက်ကလှုပ်ပေးလိုက်တာလားသူတို့မူသွားရတဲ့အကြောင်းရင်းဒီအရက်ဆိုင်နဲ့သူတို့ရောက်လို့လားအရက်ကသူတို့တည်းရောက်သွားလို့လားမူစတဲ့အာနိသင်ဆိုင်မှာရှိတာလားအရက်မှာရှိတာလားဟဲ့တမပါမိတ်ဆွေမူစတဲ့အာနိသင်ဆိုင်မှာမရှိဘူးအရက်မှာပဲရှိတယ်လို့ထူးစတဲ့အာနိသင်ဒီကြောင်းမှာမရှိဘူးဖရားမှာပဲရှိတာဖြစ်တယ်ဟာလေလုယဒီနေ့ဖရားသားသမီးတွေတနင်္ဂနွေနေ့ဆိုရင်ဖရားကျောင်းကိုလာကြတယ်ထောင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 ်နဲ့ဖရားကျောင်းထဲဝင်လာကြတယ်နော်စီစဉ်ပြီးလို့ပြန်ထွက်သွားတယ်ဘယ်လိုထွက်သွားလဲထောင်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 ပဲဆယ်ဘူးဖို့ထဲတဲ့နေပူထောင်တယ်ဟုတ်ပြီနော်အယက်သမားတယောက်မူရတဲ့အကြောင်းရင်းကအယက်ဆိုင်နဲ့သူဝင်လို့မဟုတ်ဘူးမိတ်ဆွေသူ့အထဲကိုအယက်ဝင်လို့ဖြစ်တယ်အဲ့ဒီလိုပဲကျွန်တော်တို့အယောက်စီတိုင်းဒီကနေ့ဖျားချောင်းတဲ့ကိုဝင်လာခြင်းကကျွန်တော်တို့ရဲ့အတ္တတာကိုထူးခြားသွားစေတာမဟုတ်ဘူးဒီကနေ့ဖျားကတင့်အထဲကိုဝင်ရောက်သွားခြင်းကတင့်ရဲ့အတ္တတာကိုထူးခြားသွားစေတာဖြစ်တယ်ဟာလေလုယအယက်သမားစစ်စစ်တယောက်ရဲ့ပန်းနိုင်သည်အယက်ဆိုင်မဟုတ်ဘူးအယက်ဖြစ်တဲ့ကဲ့သို့ဖျားသားစစ်တယောက်ရဲ့ပန်းနိုင်သည်လဲကြောင်းမဟုတ်ဘူးဖျားဖြစ်တယ်မိတ်ဆွေအာမင်အဲ့တော့ဒီကနေ့ကျွန်တော်ကားမောင်းလာရင်းနဲ့ဗျအဲ့လမ်းမပေါ်မှာလူတယောက်ကလမ်းလျှောက်နေတယ်ပလက်ဖောင်းပေါ်မှာမလျှောက်ဘဲနဲ့လမ်းမပေါ်လျှောက်နေရင်သိကြတယ်အဲ့ဒါငမူးနော်အဲ့တော့ကျွန်တော်ကဟွန်းတီးတာ तू ကကျွန်တော်လှည့်ကြည့်တယ်မဖယ်ဘူး तू မဖယ်တော့ဘာရမှာကျွန်တော်ဖယ်လိုက်တာပေါ့နော်ကျွန်တော်ကသူ့ကိုပတ်ပြီးတော့မောင်းလိုက်တယ်မောင်းလိုက်ပြီးတော့ကျွန်တော်မှန်လေးကိုချပြီးတော့ကျွန်တော်ကသူ့ကိုစကားပြောတယ်ကျွန်တော်နောက်ချင်လို့သူ့ကိုသူကတော်တော်လေးမူးနေတာဟေ့လူခင်ဗျာဘလို့ဖြစ်တာလဲဆိုတော့ကျွန်တော်ကိုကြည့်တယ်တစ်ချက်ကြည့်ပြီးတော့ဆယ်လမ်းဆွဲဘူးရရင်ဆက်ဆက်လမ်းပြောသူကပြောလို့ဆိုအေးစေဘော့တခွန်ပြောတယ်ပြီးတော့သူကစကားပါထပ်ပြောတယ်ကျုပ်ကဖယားနဲ့တရားနဲ့နေတာတဲ့ तू ကနော်သူကကိုပြောတာရရင်ဆိုင်ဆိုင်လည်းမပြောဘူးမမထန်ထန်လည်းမပြောဘူးမပြောတဲ့ပြင်ဖျားဆိုတဲ့စကားလည်းပါတယ်တရားဆိုတဲ့စကားလည်းပါတယ်ဒါပေမဲ့အဲ့ဖျားဆိုတဲ့စကားထဲမှာအနတ်တစ်ခုရတယ်ဘာအနတ်လဲဘာအနတ်လဲဖျားလို့ပြောလိုက်တဲ့အတန်ကြားတဲ့အချိန်မှာအတန်လေးကချိုပေမဲ့အနတ်တော်ဆိုးတယ်ဟုတ်ပြီနော်သူကဖျားလို့ပြောပေမဲ့သူ့ရဲ့အแทမှာဖျားမရှိတဲ့အခါမှာသူ့အထဲမှာနေရာပေးရတာဒီဖျားမဟုတ်ဘဲနဲ့အရက်ဖြစ်တဲ့အတွက်ဖျားလို့ပြောလိုက်ပေမဲ့ထွက်တဲ့အတန်ကဖျားထွက်တဲ့အနံကအရက်ဖြစ်တယ်။တင်ဟာဒီကနေ့ဘာအကြောင်းကိုပဲပြောပြောတင့်အထဲမှာနေရာပေးတဲ့အနံပဲထွက်တယ်။တင်တရားဟောမလားတချင်းချင်းဝမ်းမလားအဲ့။ဘာလုပ်မလဲကြိုက်တာလို့တင့်အထဲမှာဖျားနေရာရရင်တင်ဘာပြောပြောဖျားရဲ့အနံရတယ်ဟာလေလုယာ။ဘေးကအနံတစ်ချက်တော့ရှူကြည့်ပါဦး။ကျွန်တော်က7နှစ်လောက်ကျွန်တော်ကအရရဲ့ကြီးကျွန်ဖြစ်ဖူးတယ်။အဲပေါ်လာပြီ။အဲ့တော့အရဆိုင်ထဲမှာကျွန်တော်နေတဲ့အရသာလောက်ကျွန်တော်လေးပျော်တာမရှိဘူး။အရကိုအိမ်မှာတောက်တာတဲ့ဆိုင်မှာတောက်တာပို့ကြိုက်။ဆိုင်ထဲမှာတောင်းရင်တယောက်နဲ့တယောက်အရသမားဖြစ်တဲ့အတွက်တယောက်နဲ့တယောက်စကားပြောတာအရရတာရှိတာ။မူးမူးနဲ့ပြောတာအရသမားဖြစ်တဲ့အတွက်ဘာစကားပြော။အရသမားစကားပြောစကားပြောတိုင်းပြောတိုင်းမှာဘာအနှံ့ထွက်။အရနှံ့ကြီးပဲထွက်တယ်။သူစီကလည်းနန်းလိုက်နန်းထွက်လာတဲ့အနတ်ကအယက်နတ်ကိုစီကထွက်တဲ့အနတ်ကလည်းအယက်နတ်အဲ့ဒါကို့အတော်ကတကယ့်အော်ဒီကလုံးရီမွေးလို့ပဲဘယ်အဲ့စိုင်ထဲမှာရှိရလေဘသူမှလည်းမသိဘူးလာတော့ရင်ဘသူမှမသိဘူးဒါပေမဲ့အလိုလိုကိုချစ်နေတာသိလားအကိုပလင်ပြလို့ရှိရင်မိတ်ဆွေဒီကိုလာ तू မလောက်လားရကျွန်တော်လာခဲ့မယ်ပလင်လေးနဲ့ချိန်တာသိလားနော်ဖះเจ้าရောက်ရင်တာဖះသားတွေကတယောက်တစ်ယောက် तू နဲ့ကိုယ်နဲ့ခတ်တည်ပြီးနေတယ်အယက်သမားတွေကတယောက်နဲ့တော့ချစ်တယ်နော်ဖះသားတွေကတယောက်တစ်ယောက်မချစ်တာအထဲမှာအယက်ရှိတဲ့သူကစကားပြောလို့ရှိရင်တကယ်အယက်နဲ့ထွက်တယ်ရုပ်ကလည်းအယက်သမားယုံထွက်လာတယ်ဖြစ်ဖြစ်တယ်နေလားအထဲမှာဖျားရှိတဲ့သူကဘာအနတ်ထွက်ဖျားရဲ့အနတ်ပဲထွက်တယ်အဲ့ဒီသူကလေအယက်ဆိုင်ထဲကထွက်လာရင်သူစီကဘာနိုင်ရလဲဖျားသားစစ်ကသူ့အထဲမှာဖျားရှစ်ခိုးပြီးလို့ဖျားပါသွားတဲ့ခါမှာအပြင်ထွက်သွားရင်လည်းသူစီကဖျားအနတ်ရတာဖြစ်တယ်ဟာလေလုယာသူထူးခြားသွားတဲ့အကြောင်းရင်းကသူ့အထက်ကိုဘာဝင်သွားလို့ဖျားဝင်သွားလို့ဖြစ်တယ်မိတ်ဆွေအသက်မပါတဲ့ချီးမွမ်းခြင်းကအသေးနော်အချစ်မပါတဲ့အိမ်တော်ကြီးကလည်းအသေးပဲသိလားနော်ရစ်မပါတဲ့ကိုယ်ကွယ်ကြီးကလည်းအသေးမဆက်တဲ့ငရုတ်တိလွတ်ပစ်လိုက်မရတဲ့ဝဲစိမထဲနဲ့အဲ့ဒါဝဲမဟုတ်ဘူးနော်အဲ့ဒါသိရနော်အ
အဲ့တော့ဒီကနေ့ကျွန်တော်အရောက်ရှိတိုင်းသိရမှာသင်ဟာဖျားကိုရှာတာလားကျောင်းကိုရှာတာလားသင်ဒီကနေ့ဖျားကျောင်းကိုရောက်တာလားဖျားစီကိုရောက်တာလားကျွန်တော်ခွဲခြားပြီးသိရအာဗြဟံရစ်ပလင်တဲတယ်ရစ်ပူဇော်ဖို့ဖြစ်တယ်ကျွန်တော်အရောက်ရှိတိုင်းဖျားကျောင်းကိုလာတယ်ဖျားကိုကူးကွယ်ဖို့ဖြစ်တယ်ဟာလေလုယာကျွန်တော်အရာခတ်သိမ့်ဒီဖျားကိုကူးကွယ်နေတာဖြစ်တယ်ကဲအဲ့တော့မောရှိနေတဲ့ဖျားကိုကူးကွယ်တဲ့ခါမှာတောင်ပေါ်ကိုသူရောက်တယ်မုတ်ကိုမစားရေကိုမတောက်အရက်40ပြမုတ်မစားရေမတောက်ဘဲနဲ့ဖျားရှစ်ခိုးတာအံ့ဩလို့နော်တနေရာမှာကျွန်တော်ကျန်းစာတင်တယ်။ဗဇက်ကလေးတွေလှုပ်စီလှုပ်စီနေ။ဘာဖြစ်လို့လဲဆိုအိမ်ငိုက်လို့တဲ့။မောရှိထမင်းမစားရီမတော့ဘယ်နှရက်အရက်40လုံလုံနော်ဖျားရှစ်ခိုးတာမုတ်နဲ့ရီကိုမေ့တယ်။တနာရီလောက်ဖျားရှစ်ခိုးဖို့အိမ်ငိုက်မှာဆုပ်လို့လဲဆိုပြီးတော့အချင်းထုတ်လေးတွေစောင်းလာတယ်။နော်အဲ့တော့ဒီကနေ့မောရှိဟာဖျားရှစ်ခိုးတာမုတ်စားဖို့မေ့တယ်ရီတောက်ဖို့မေ့တယ်။မောရှိလေမောရှိဖျားရှစ်ခိုးတာလေမုတ်စားဖို့ရေတောက်ဖို့မိတယ်တချို့မုတ်စားနေတာဖျားရှစ်ခိုးဖို့မိသွားတယ်ဘယ်ရာတွေကတိတ်ကိုဖျားကိုမိသွားစေတာလဲမိတ်ဆွေတင်မှတ်ပါဖျားထက်ကောင်းတဲ့လောကဆိုတာမရှိဘူးလောကထက်ကောင်းလို့နဲ့ဖျားဆိုတာပဲရှိတယ်ဟာလေလုယာဒီကနေ့ချီးမွမ်းသွားပါတယ်လောကကြီးရဲ့အကောင်းဆုံးအရာများအတွက်နော်ကောင်းမြတ်ဆုံးတော့ကျွန်တော်ဤကောင်းကင်ဖခင်ဖြစ်တယ်ကျွန်တော်တို့ဖခင်ကဘာနဲ့မှနိုင်လို့မရအောင်ကောင်းတဲ့ဖခင်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ကသူ့ကိုချစ်ဖို့မစင်းစားခင်တည်းကစပြီးချစ်တဲ့ဖခင်ဖြစ်တယ်အမြဲဆုံးသောဖခင်ကအရာခက်သိန်းကိုသူကပဲအစပြုတာဖြစ်တယ်ချစ်ချင်းဆိုတဲ့သူကစတာပဲဖြစ်တယ်ခွင့်လွှတ်ချင်းဆိုတဲ့သူကစတာပဲဖြစ်တယ်ကိတ္တိချင်းဆိုတာကျွန်တော်တို့ကလိုတယ်ဆိုတာမသိခင်တည်းကသူကပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်ကျွန်တော်ကတကယ်ပဲဘာမှဖခင်ကိုပေးရကောင်းမှမသိခင်အချိန်တည်းကိုဖခင်ကကျွန်တော်ကအသေးခံဖို့အတွက်ပြင်ဆင်ထားတဲ့ဖခင်ဖြစ်တယ်ဖခင်ကအရာခက်သိန်းကိုသူကပဲအစပြုတာဖြစ်တယ်ကြည်မြတ်တော်သူကပဲစချစ်ချင်းဆိုတဲ့သူကစတယ်သီးခံချင်းဆိုတဲ့သူကစတယ်ခွလွတ်ချင်းဆိုတဲ့သူကစတယ်သူ့ဘာသူအသက်ကြီးကြီးမကြီးကြီးတကယ်ကြည်မြတ်တဲ့သူကခွလွတ်ချင်းကိုသူကစတာဖြစ်တယ်ဟာလေလုယာဆိုပြီးတော့သူ့ဘာသူအသက်ငယ်ကောင်းငယ်လိမ့်မယ်တကယ်ဖခင်ရဲ့သားစစ်တွေကသူတို့စီကပဲအရာခက်သိန်းကိုအစပြုတာဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့မောရှိသည်ဖခင်ကိုတွေ့တာမုန်တဲ့ရေကိုမိတ်ပြီးတော့သူပြန်ဆင်းသွားတယ်ပြန်ဆင်းသွားတော့ဒီက40အစာရှောင်ခဲ့တာလေအောက်မှာ तू ဘာတောင်ပေါ်မှာဘာလုတ်ခဲ့လဲဆိုတာ तू မပြောဘူးနော်ကျွန်တော်တို့ဒီကနေ့ဖျားရှိခိုးပြီးတဲ့အခါမှာတချို့ကလေငါဒီနေ့ prison worship ဦးဆောင်လူတွေအားလုံးမျက်မှောက်တော့ခံစားဒါတော့နည်းနည်းလျှော့တာဒီကဟောတဲ့တရားဟောချက်ကြောင့်ဘူတွေကပဏ္ဏရောက်ပြောင်းလဲသွားတာတင်မိတ်ဆွေမောရှိကဖျားကိုကိုးကွယ်ပြီးပြန်လာတဲ့အခါမှာဖျားနဲ့တွေ့ပြီးပြန်သွားတဲ့အခါမှာသူ့စီမှာသူ့အကြောင်းမပါသွားဘူးဖျားအကြောင်းပဲပါသွားတာဖြစ်တယ် hallelujah အရက်တောက်ပြီးပြန်သွားတဲ့သူကသူ့စီမှာအရက်နဲ့ပွားသွားတယ်လို့ပဲဖယားကိုစားတော့ပြီးပြန်သွားတဲ့သူရဲ့အသက်တာမှာဖယားရဲ့ရင်နဲ့ပဲပွားသွားတာဖြစ်တယ်ဟာလေလုယာဒီကနေ့တင်ဖယားအကြောင်းကပြန်သွားလို့နှုတ်ကပတ်တော်နားထောင်ပြီးပြန်သွားလို့တင်ဟာဖယားအကြောင်းမပြောဘူးဟဲ့ဆိုလို့ရှိရင်တင်တွေ့ခဲ့တဲ့ဖယားကတင်လောက်တော့စိတ်ဝင်စားစရာကောင်းတဲ့ဖယားမဟုတ်ဘူးဟုတ်ပြီနော်ဒီကနေ့အပြည့်ဆုံးသောတပရနဲ့အတူတူထိုင်ပြီးပြန်လာတဲ့သူကပြန်သွားရင်ကိုယ့်အကြောင်းပြောမလားတပရအကြောင်းပြောမလားသူများကဘာအကြောင်းပဲပြောအိမ်မကိုရီးယားကကြည့်တယ်ဆိုရင်ဟေးငါပြောပြငါတင်းတပရနဲ့ထိုင်ခဲ့နေစမ်းပါငါပြောပြချင်လို့ပါဟဲ့တပတ်လဲပြောမယ်နောက်တပတ်လဲပြောမယ်မင်းသားတောင်နဲ့တွေ့ခဲ့တယ်အေးဆိုလို့ရှိလဲပြောမှာပဲဟုတ်ပြီနော်ဒီကနေ့ဖယားနဲ့တွေ့တာတာပြီပြောလို့ရှိတယ်ဟာလေလုယာနော်အဲ့တော့မောရှေကအရက်40အစာရှောင်နေဖယားနဲ့တွေ့လဲပြန်ဆင်းလာတော့ तू ဘာမှမပြောဘူးလဲဆိုတော့လေဟွငါအရက်40တော့အစာရှောင်ခဲ့ရတာတီလာမပြောဘူးတချို့ကတရက်လောက်အစာရှောင်ပြီတနေ့လုံးပြောလို့မပြီးတော့တကယ်တော့ तू ကတခါပဲရှောင်တာပြတွေ့တိုင်းပြောတယ်သူအစာရှောင်တဲ့လူဆိုရင် तू အားပေးတယ်မလေးငါတို့ရှောင်တော့ဆိုရင်လေတော့ပြတကယ်တော့တစ်ခါပဲရှောင်တာ तू ကတွေ့တိုင်းပြောကြုံတိုင်းပြော तू ကနော်မောရှင်ကမပြောဘူးဘု து အကြောင်းပဲပြောလဲဆိုလို့ရှိရင် तू စားသုံးခဲ့တဲ့ तू ဖူးတွေ့ခဲ့တဲ့အမြင့်ဆုံးသောအနိုင်မဲ့သောဖယားရဲ့အကြောင်းကိုပဲပြောတာဖြစ်တယ် hallelujah ဖယားနဲ့တွေ့တဲ့အခါမှာဖယားကသူ့ကိုမေးတယ်မင်းဘာလို့ကျင်လဲလို့မေးတယ်မောရှင်ကပြောတယ်ဘုမစားတာကြာပြီကိုတော်ရဲ့မုတ်လေးနေတဲ့လောက်ကြီးပါလားပြောလားရင်မတော့ရတာကြာပြီရေတပ်ဘူးလေးတခုလောက်တိုက်ပါပြောလားမပြောဘူးမုတ်မတောက်ဘူးသူမုတ်စားဘူးတယ်သူရေမတောက်ဘူးသူရေတောက်ဘူးတယ်ဖခင်ရဲ့ဘုန်းကိုသူမမြင်ဘူးဟာလေလုယမုတ်စားလိုက်လို့သူ့မှာမုတ်ရှိသွားလို့သူများမပြောင်းလဲပေါ့သူ့မှာဘုန်းပါသွားရင်သူများပြောင်းလဲမှာဖြစ်တယ်ဟာလေလုယဘုန်းဆိုတာဘာကုန်းဘုန်းတော့ဘာလက်ဆိုင်ဘုန်းမဟုတ်ဘူးဘာကောင်းမတီးစကားလည်းပြောရသေးတယ်ကျွန်တော်ရောက်တော့ဘုန်းနဲ့ကြူရတယ်ဘုန်းပေါက်တဲ့နေရာမှာဘုန်းပွင့်တဲ့သူရောက်လာတယ်ဆိုတာအဲ့တော့မောရှိကဖျားစီကသူတောင်းတာဒီသူလိုချင်တာတောင်းတာမဟုတ်ဘူးဖျားပေးချင်တာတောင်းတာဖြစ်တယ်ဟာလေလုယာအဲ့တော့မောရှိကဘာပြန်ပါတော့လဲဆိုရင်
ဖယားရဲ့ဘုံပြန်ပါသွားတယ်ဖယားနဲ့တွေ့ပြီးပြန်သွားတဲ့သူမှဘာပါသွားလဲဖယားရဲ့ဘုံပြန်ပါသွားတယ်ဖယားနဲ့တွေ့ပြီးတင်ပြန်သွားရင်လေတင်လက်ချီးဗလာမပြန်သွားရအောင်တင်ဖယားရဲ့ဘုံပြန်ပါသွားတယ်ဖယားရဲ့စကားပြန်ပါသွားတယ်ဖယားရဲ့အလုပ်ပြန်ပါသွားတယ်ဟာလေလုယာဖယားနဲ့မတွေ့ဘဲနဲ့ဖယားเจ้าပဲရောက်ပြီးပြန်သွားတဲ့သူကသူများအเจ้าနဲ့ကိုယ်အเจ้าပဲပြန်ပါသွားတယ်နော်ဟေးဟိုကောင်မလေးပို့ထားတဲ့စကက်ကလေးတူတာငါတော့မအလမွေရေဟဲ့အဲ့ဒီဆီယာမလေးပို့ထားတာဒီကဟေးလမ်းမဲ့တည်လားအဲဒါသူများအเจ้าပဲ तू ကလိုက်ကြည့်နေတရားဟောချက်လည်းနားမထောင်သူကရှောက်ကြည့်နေသူများပဲအဲ့တော့မောရှေကဖယားကိုစားသုံးပြီးပြန်သွားတဲ့အတွက်သူမှဖယားရဲ့အလုပ်ပါသွားတယ်ဖယားရဲ့စကားပါသွားတယ်ပြန်သွားရင်ဣသရာလူမျိုးကိုလူမျိုးအားပြောပြစရာဝတ္ထုရှိတယ်ဟာလေလုယာဒီကနေ့မိသားစုတွေပြန်လာလို့ရှိရင်ဟဲ့အဲ့ဒီဆရာဟောတာကောင်းလားကောင်းတယ်ဘာဟောလဲမသိဘူးမောရှေကဖယားရဲ့အလင်းပါသွားတယ်လိုက်ဆိုရအောင်သင်တို့သည်ဤလောကဤအလင်းဖြစ်ကြ၏ဟာလေလုယာတိုင်းသားတစ်ယောက်ကအိုက်ဂျမ်ဘိုက်ကိုယူတယ်သင်တို့သည်ဤလောကဤအလောင်းဖြစ်ကြ၏ဟာမြတ်တယ်တော်တော်လေးတော့လွဲတယ်ကွာလေအလင်းဆိုတာလဲထွက်တာပဲအလောင်းဆိုတာလဲထွက်တယ်အလောင်းစရာဘာထွက်လဲဆိုတော့အနတ်ထွက်တာဘာထွက်တာလဲအနတ်ထွက်တာမြင်စရာမလို့အနတ်ကရတယ်အလောင်းကနော်အဲ့တော့သင်တို့ဒီဤလောကကြီးအလင်းဖြစ်ကြတယ်အဲ့တော့အလင်းလို့ပြောရင်ကျွန်တော်ဆရာရှိရမယ့်အလင်းကငါတို့လင်းရမယ်နော်ငါတို့ချစ်ကမယ်နော်အဲ့ဒီအလင်းမျိုးမဟုတ်မိတ်ဆွေလိုက်ဆိုရအောင်ထူမြို့သည်နေဤအကြောင်းလိုက်အကြောင်းကိုလူမရှိဖျားခင်ဤဘုံတော်သည်ထုံမျိုးကိုလင်းစေ၏တိုးတငယ်သည်လဲထုံမျိုးဤစီမီဖြစ်တော်မူ၏တေချာပြီအဲ့ဆိုရှင်မောရှေမှာပါသွားတဲ့အလင်းသည်သူ့အလင်းမဟုတ်ဘုရားရဲ့အလင်းဖြစ်တယ်ဟာလေလုယာဒီကနေ့လောကကလိုနေတာသည်ကျွန်တော်ရဲ့ချစ်ချင်းမြတ်တာမဟုတ်ဘူးဟေ့ဘုရားရဲ့ချစ်ချင်းမြတ်တာဖြစ်တယ်လောကကလိုနေတာသည်ကျွန်တော်ရဲ့တီးခံခြင်းတွေမဟုတ်ဘူးဘုရားရဲ့တီးခံခြင်းတွေဖြစ်တယ်လောကကလိုနေတာသည်ကျွန်တော်ပြီးတဲ့ကယ်တင်ခြင်းမဟုတ်ဘူးဘုရားပေးတဲ့ထာဝရအသက်နဲ့ဆိုင်တဲ့ကယ်တင်ခြင်းဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့ကျွန်တော်ဒီကိုလာတဲ့အခါမှာသင်တို့ဖယားကိုစားသုံးပြီးပြောတာကိုကျွန်တော်ဒီနေ့ဒီကနေ့ပြောချင်တာဟာလေလုယာနော်ဖယားကိုစားသုံးပြီးပြန်သွားတဲ့သူရဲ့အသက်တာမှာနော်ငါကအသက်မုတ်လို့ပြောတယ်အဲ့ဒီအသက်မုတ်ကိုစားသုံးပြီးပြန်သွားတဲ့သူရဲ့အသက်တာမှာတည်ကြတယ်မိတ်ဆွေဖယားရဲ့အလင်းပါကိုပါတယ်မိတ်ဆွေဟာလေလုယာအထက်ရက်မှတက်ရောက်တော့အလင်းဖြစ်တယ်ဣရင်ဥယင်ဆိုတာခြံစည်းရောမရှိဘူးမိတ်ဆွေဒါပေမဲ့လုံတယ်မိတိုင်းမရှိဘူးမိတ်ဆွေဒါပေမဲ့လင်းတယ်ဘာကြောင့်လုံလဲဆိုလို့ရှိရင်ခြံစည်းရိုးနဲ့ခြုံပြီးလုံတဲ့နေရာမဟုတ်ဘူးဖခင်ရဲ့ဘုံနဲ့ခြုံပြီးလုံတဲ့နေရာဖြစ်တာဟာလေလုယာဒီနေ့ကျွန်တော်အယောက်စီတိုင်းကတချို့တွေကချမ်းသာကြတယ်တချို့တွေကဆင်းရဲကြတယ်တချို့တွေကယုတ်ချောကြတယ်တချို့တွေကယုတ်ဆိုးတယ်ဘာပဲဖြစ်ဖြစ်သူတို့ရဲ့အတ္တတာမှာချီးမွမ်းခြင်းတွေရှိနေရတဲ့အကြောင်းရင်းကဖခင်ရဲ့ဘုံကြောင့်ဖြစ်တယ်ဟာလေလုယာဖခင်ကိုစိတ်ချခြင်းနဲ့မှလုံခြုံတယ်ဖခင်ကိုစိတ်ချခြင်းနဲ့မှလွတ်မြောက်ခြင်းတွေရှိတယ်ဖခင်ကိုစိတ်ချခြင်းနဲ့မှငြိမ်သက်ခြင်းတွေရှိတယ်ဟာလေလုယာစစ်မှန်တဲ့ငြိမ်သက်ခြင်းဆိုတာဖခင်ကြောင့်နဲ့ကိုရောက်လာတာပေါ့ကိုထဲကိုဖခင်ရောက်ခြင်းဖြစ်တယ်ဟာလေလုယာအဲ့တော့ဒီကနေ့ကျွန်တော်အယောက်စီတိုင်းတင်ဒီနေ့ဖျားချောင်းစီကိုလာတာလားဖျားစီကိုလာတာလားကျွန်တော်ကိုကိုကိုမေးဖို့ရှိဖျားစီကိုတင်တကယ်ရောက်ခဲ့တယ်ဆိုရင်တင်ပြန်သွားတဲ့ခါမှာအချီနီလုံးဝမဖြစ်ဘူးမေးဆိုဟာလေလုယာတင်ကတော့ဘာမှမသိဘူးတင်ကိုကြည့်ပြီးတော့သူများကအံ့ဩနေတယ်တင်ကတော့ဘာမှမသိဘူးတင်အားဖြင့်လူတွေကပြောင်းလဲနေတယ်မောရှိကဘာမှမသိဘူးလူတွေကမောရှိကိုကြည့်ပြီးတော့ဖျားရဲ့ဘုံအလေးကိုမြင်တော့သူတို့တွေကကြောက်ရွံ့ယူတည်ကြတယ်ဟာလေလုယာသခင်ယေရှုရောက်တဲ့အရက်သူကလွတ်မြောက်ခြင်းရအကြောင်းဝိလိပြမန်တို့တပေါင်းတို့ငါထံတို့လာကြတော့ငါသည်ချမ်းသာပြီ။တခင်ယေရှုကစားလဲဖြစ်တယ်။ तू ရောက်တဲ့အရက်ကအရသာရှိသွားတယ်မိတ်ဆွေ။ဟာလေလုယာ။ तू ရောက်တဲ့အရက်မှာအလင်းဖြစ်တယ်။ तू ရောက်တဲ့အရက်မှာရွှေဖြစ်တယ်။ तू ရောက်တဲ့အရက်မှာဝမ်းပျောက်ခြင်းဖြစ်တယ်။အရင်တော့ကရဲကြော်တို့သွားတဲ့နေရာပြဿနာဘုဖြစ်တာ။ဟိုရဲကြော်ဆိုတာကျွန်တော်ပြောတာကိုကိုကပြောတာ။နော်။ဒီကနေ့တင်ဟာဖျားကိုစားသုံးပြီးပြန်သွားရင်တင်ရောက်တဲ့ရက်ရွှေဖြစ်တာဖြစ်တယ်ဟာလေလုယာတင်ရောက်တဲ့ရက်ဝမ်းပျောက်ခြင်းဖြစ်တင်ရောက်တဲ့ရက်အလင်းဖြစ်တာဖြစ်တယ်မိတ်ဆွေဘာကြောင့်လဲတင်သည်ဖျားရဲ့ဘုံနဲ့လင်းတော်သူဖြစ်တယ်ဖျားရဲ့စားဖြစ်တယ်စားဆိုတာမျိုးကလေတဏှာထဲကိုထည့်လိုက်တာနဲ့ညိတ်မနေဘူးစားကလေစိတ်ပြီးတော့ပျော်သွားတယ်သူပျောက်သွားတယ်ဒါပေမဲ့သူ့ရဲ့အရာတော်ကိုအဲ့ထဲမှာစိတ်ပြီးတော့စီးဝင်သွားတာဖြစ်တယ်ဟာလေလုယာစားဆိုတာဘာလဲစားဆိုတာဘာလဲလို့စားဆိုတာငန်နေဆိုတာကျွန်တော်ဘေးအရာကလေးလေးပြောတယ်လိုက်ဆိုအောင်စားဆိုတာစိတ်ဝင်ထူဖောက်ဝင်ရောက်တတ်တဲ့သဘောရှိတယ်စားဆိုတာဘယ်အရာသာကမှသူ့တည်းမဟုတ်ဘူးသူ့ရဲ့အရာသာပဲသူများတည်းဝင်တာအဲ့ဒါစားဖြစ်တယ်ဟာလေလုယာဖခင်သည်လောကထဲကိုယေရှုကိုထည့်လိုက်တယ်ယေရှုသည်စားဖြစ်တယ်လောကရဲ့အရာသာယေရှုတည်းမဟုတ်ဘူးယေရှုရဲ့အရာသာသာလောကထဲဝင်တာဖြစ်တယ်ဟာလေလုယာဒီကနေ့သင်သည်ဖခင်ရဲ့စားဖြစ်တယ်အာမင်တင့်ကိုလောကရဲထဲ့မယ်ဘု து ရတာဘု து တဲ့ဝင်ဖို့ဟမ်
ကျွန်တော်တို့ဖရာသားသမီးတွေရဲ့အရာတာဒီဘုသူတဲ့ဝင်ဖို့လဲလောကတဲ့ဝင်ဖို့ဖြစ်တယ်ကျွန်တော်တို့ရဲ့အရာတာတဲ့ဖရာရဲ့အရာတာဖြစ်တယ်ဟာလေလုယာဒီကနေ့အဲ့ဒါကြောင့်ကျွန်တော်မရောက်ရှိတိုင်းဒီကနေ့ဒီကိုလာတဲ့ခါမှာရစ်ပလင်ဒီဟုသောဖရာเจ้าကိုလာတဲ့ခါမှာအချင်းကြီးမလုကြဆုံးနဲ့ရစ်ပူဇော်ကြဆုံးဟာလေလုယာရစ်ပူဇော်ခြင်းအပြင်ရလာတဲ့ဖရာရဲ့ဘုံအဖြစ်လောကမှာပြန်ယူလင်းကြဆုံးဤလောကသည်ဖရာသခင်၏သားတို့ပေါ်ထွန်းခြင်းအရာကိုအလွန်တောင်းတာမျော်လင့်လျက်နေတယ်အခုကျွန်တော်မြန်မာပြည်မှာရေပေးဖြစ်တယ်ရေပေးဖြစ်တယ်ရေပေးဖြစ်တယ်အရင်တော့ကဘာမှမသိတဲ့လူတွေအရင်တော့ကဘာမှမရှိတဲ့လူတွေရေပေးလည်းဖြစ်တယ်ဖြစ်လည်းဖြစ်ကုန်ကြည့်လိုက်အသေးတော်တွေလိုထားတာလေဟာလေလုယာဟုတ်ပြီတော့ငြိမ်ကုန်နေတဲ့အသင်းတော်တွေသူများဒုက္ခလည်းရောက်နေတော့ဖခင်သားတွေရဲ့အလင်းတွေဒီမှာဖြစ်လာလဲပေါ်ထွန်းလာတယ်ထိုအလင်းတွေမှောင်မိုက်တဲ့လင်းတွေမှောင်မိုက်တဲ့မခံမြူဖြစ်တယ်ဟာလေလုယာသင်ဟာဒီကနေ့ဖခင်စီကိုရောက်ပြီးပြန်သွားတဲ့အခါမှာလုံနေတဲ့သူကသင်အားဖြင့်ဘုန်းတင်ချတာဖြစ်တယ်ဘုန်းပါဝါရင်သူများပြောင်းကိုပြောင်းလဲတာဖြစ်တယ်ဟာလေလုယာသင်ဖခင်စီရောက်ရင်အစားမတောင်းပါနဲ့ကားမတောင်းပါနဲ့ဘုန်းကိုတောင်းပါမိတ်ဆွေဟာလေလုယာဒီကနေ့သင်ဖခင်နဲ့ဆုံတွေ့ပြီးပြန်သွားလဲသင်ရဲ့အလင်းကိုလောကထဲမှာထွန်းလင်းလျက်ဖခင်ဘုန်းထင်ရှားတော်သူများဖြစ်ဖို့အတွက်ဒီကနေ့နှုတ်ကပါတော်ကိုဝင်ကြပါရစေအရောက်စီတိုင်းကိုနှုတ်ကပါတော်ပြပြရှင်စကားပြပါစေဘုရားရှင်ပြင်ဆင်ပေးလို့နှုတ်ကပါတော်ကျွန်တော်ခံယူရတာဖြစ်ပါတယ်လို့ဒီနေ့ကျွန်တော်အသက်တာများမှာအကောင်းဆုံးသောဖခင်ကထိုဖခင်ဖြစ်တယ်ထိုဖခင်ကကျွန်တော်အသက်တာမှာအလင်းဖြစ်တည်တာမှာကျွန်တော်အသက်တာမှာစိတ်ဝင်ခြင်းအဖြစ်ဖခင်ဘုန်းကိုဆောင်ရအောင်ဒီနေ့ပြောသွားတဲ့အရာတွေကကြီးစရာဖြစ်ကောင်းဖြစ်လိမ့်မယ်သို့တော်တမန်တော်ဖြစ်တယ်မမိလွယ်အောင်ပြောတဲ့အရာတွေဖြစ်တယ်လို့ကျွန်တော်တကယ်ပဲအသက်တာမှာဆင်ခြင်ပြီးမှဘုရားဘုန်းတော်အတွက်ယက်တီဖို့အားပေးခြင်းနဲ့နော်ကျွန်တော်လောကကြီးရဲ့